着你，等会儿把过来了，我们容易拦着你。是拜的。哎，阿龙妹名了不咯？嘛来来呀，嘛皮狗呢，该办呢，不给喂呢，假哇！你别说这里没牌，吃饱饱，好不咯？就那过节耶，吃饱耶，就那买买衣服咯，懂了？不要让阿伯吃，把刀砍嘛咯？啥不要让把娃掉土呗？喏，好不？买衣服你不要咯，吃饱土呗？喏，名了不？物业物业，喏，王大新，你估计嘛就那。我们那个啥的嘛，我那把嘞，你给我们把给喏，喏，那吃的关系嘛，很高的啊，是。我的古包嘛，真的都要，今年的比你都要少个三两嘛，喏，我那把嘞，你给我两千米了吧？没拉包过来喏，十八公里个呗喏。五百元了。红楼站的卖枪管的铺子。那个罗 ，seven five 吧。不叫你，阿六老好你了，不叫你。好的，拉老你了。你看，你看，你看，兄弟，我帮你过来。five seven 吗？你有没有来没钱了？没有。seven five 吧，啥别前面咯？快车干嘛？快车干嘛？这个硬的。快点！不告诉你这样。嗯，哎，咱们过来。好，好，好，好。A five 去吧。那个说 A five 吧 ，A five 呢可以签完了。A five 呢？我家猫如果说 A five 的。还有没啥了呀？没啥了。你看猫。这一下飞机。来我吧，这下子。光里的，咱们光里的，我那光里的，他也没有上，我那光里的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 。A 十八。现在要危险，都吃亏了。那个 A 十八。是 A 八。好，好，别的朋友不要超过电脑的，也是八的呀，这里没有。哦妈，这里有。是 A 八。
A10 ပါနော် A10 ပါဟောဟုတ်ကဲ့ဒါမကြောင်းလားအေးကိုကြက်လာတူကြာပါဆာဝေချေ68ပါတို့ရေတခုလောက်7 8ပါ2000လောက်ခိုးလို့ဒါလည်းရောင်းနာပါလာတယ်ဘာလဲစစ်ပေါ်ပါသူကခမေးစင်းနာနေနေဘူးခေါင်းကောင်းမလဲလို့ဒီခေါလူးလို့နေမှာထောင်းတယ်ပါရရရမတူအေအောဖြစ်သွားပြန်နော်အေအောဟောကိုမီဒန်ကိုမီဒန်ဟုတ်လားဒါကျွန်တော်နဲ့ဖားပဲသူကကျွန်တော်နဲ့ဖားပဲကဲဆိုရင်လည်းတူတူတာဟေးကောင်းစီလည်းပါဝေးတာပဲမကတော့98ပါဟောတမ်းပါ98ပါဟေးမင်္ဂလာကိုရနော်ပြီးတော့ကျေးဇူးတင်မင်္ဂလာပါ8နိုင်ပါဟေးမဖုံးလိုက်ပါဘူးလေဖုံးတလုံးလောက်ဝင်ပြီးကျွန်တော်ထားလိုက်ပါတယ်နိုင်8ပါဟေးကျူပါမဖုံးလိုက်ပါဘူးနော်ကျွန်တော်နာမည်စောလေးကျွန်တော်ထားလိုက်ပါဘေးကွာအိတ်နိုင်မောပြရမှာပါကွာတို့တို့တို့ကလေးပြတို့စိတ်နိုင်ရာယူပါမတော့အိတ်နိုင်မောပြနော်နိုင်အိတ်ပါလူလူရခဲ့ပါတော့ဟုတ်တယ်လူလူမိုက်နေရောဟုတ်ကဲ့ပါဗျဘယ်လာလားမသိတော်စီနော်အေးဟေးဆရာဆရာဟယ်လိုဟောလေးကောင်းလားဟမ်ဟောမှာသိဒီလိုရှိဦးရောင်းမရှိဘူးကျွဲခွေနဲ့ကျွဲခွေဘယ်ဘာဖြစ်လို့လဲဟောရှိဦးဒီမှာမရှိဘူးလို့ဒီမှာတယောက်ဆိုင်ရတော့မရှိတာအော်မသိဘူးမကောင်းဆန်းပြောလားကြည့်អော်လိုက်တာဟဲ့ဟုတ်ကဲ့ပါကုစီကြီးเนาะ98ပါပဲเนาะမှာတော့98ပါတော့ဒီလိုလိုတော့ပြီးကြတယ်เนาะဒါသူလိုပြီးကြအဲចောင်းနှစ်ចောင်းတော့ရောက်နေပြီเนาะနိုင်ဝိုင်းနဲ့ပြန်လာတာစေကုန်စေကုန်နေနဲ့နိုင်ဝဲပြန်လာပလောင်လာတော့ပြန်လာတယ်ကိုတော်နဲ့တော့ဝင်ရချင်းတော့ပါတယ်အမေဆိုတာစပြောပါဘာသာကူပါဘာမှမဟုတ်ဘူးကျောင်းရှိသွားတယ်ကကိုတော်နဲ့တော့ဝင်ရချင်းဝင်ရကုန်ရောတယ်ငါတော့မှပထမဝိုင်းပတ်မရောတန်းအိပ်ပါရောနော်အဲကျောင်းနဲ့တွေ့နေကျောင်းဆရာနေရတော့နော်တကယ်တော့အတူပြီးတော့39ကိုကျန်ရရောက်ရှိလာရောက်မှာသတင်းပို့ပါတယ်ဟဲ့ဘယ်လိုဘယ်လိုအနိုင်ပါပဲဆက်ပါလားဘယ်လိုသားကြီးမရှိလားဘေးသူဖုံးတင်လာမလေးဘာဖြစ်လဲခေါင်းလေးနဲ့မင်းနဲ့လည်းနေပြီးလားအဲ့လိုဒီနေ့နဲ့လည်းနေဆက်လိုက်ပါဘူးအေးတဲမောတန်းအိတ်စာပေချိန်ပါရနော်အဲကျွန်တော်ပေးလေးကိုလည်းလိုက်ရန်ရှယ်လေးတဲလေးလိုက်လေးကွန်မန့်လေးရှင်းပြီးအပ်ပြလို့ရပါပြီနော်ချက်ပေါက်ထိုးတော့လေကိုကျိတ်တင်လာပြန်ပြီကောင်းပါပြန်နော်မေးအိတ်တမ်းပါဗျကျွန်တော်အုံးမလုံးနဲ့မခတ်တော့ဘူးဆရာဒါလည်းလည်းရက်နေတယ်အုံးမလုံးကသုံးထားလို့ရတယ်မခတ်တော့ဘူးမင်းတို့ကမင်းတို့လည်းလည်းမခတ်ဘူးဘာလို့လဲဟေးဟိုကအချိန်မရဘူးနောက်ပြောရအောင်တက်တက်ပြောမှာမင်းဒီရက်တော့ပို့တန်းစာပေးချိန်မောဒီဘယ်နဲ့ပလတ်ပြောပါဘူးကြည့်ရတယ်မရဘူးဒီကြီးကဒီကြီးက၄ရောက်တော့မှ၅တော့ကျွန်တော်တကယ်မသိတာလားပြောင်းငါသိနေတာဟုတ်ကဲ့ဒီဆက်လက်ဆောင်ရအောင်
要结婚结婚嘞，既然不会结婚的，公开的，不能闹的。有彪马当彪的，马七八一马了，一天。张那张今天结婚，大家念到了，收到了，念完了不？你看那那姑娘念了，喏。张先生，宝马的不念完哟。没搞呢，那我咋没搞呢？那我没搞呢，我念完。我别提到了。哎呦！哎，干嘛 ？OK 吧，古登海，压外边了。那个罗哪一点皮多一点咯？来，来嘛！把这个皮皮把扫一来，这个皮皮把扫一来。对吧？俺搞不了这个。我水包了，哎，接住吧，哥，你呢？妈的，你接住吧。水包了，好的吧？来，走，还别这么上来。那个罗哪一家包边呢？哪一了吧？好的呢，随意，不给人家空间我们录呢，没意见的。我们说的。那哪一了？啊？哪一了吧？把这油都闻出来，那把都。哪一了吧？哪一天的？真，来吗？来来吗？来咯！哎，张来多少？我跟我兄弟都在给我拉点钱去咯。来了吧？来了，啥子钱吗？知道没？张老爷，慢点，慢一点，到这不靠近。没有买的，没有。买那个就那点，就那点经验呀。没有，不得，懂懂了。上好就三十，好看吗？嗯，好。啊，下雨。这个可以买，现在还要送吗？我现在能送，我这边就。干了白包，干了干了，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 老那啥的老，那啥的老，那啥的东西都没有。那多少人比？多少比？nine， 来呗嘛。就那啥的没戏，就那个，那个没戏。这个啥也不会，上网，空投宝了。要都是高的投。11来吗？911吗？估计把龙飞掉了。
半亏了你。11 9毛，估计把路没得。11 9，估计把路没得，叫你表表。阿达没路吧？喏，哪个有的？六米啊！11毛。好吧，路来好了，我离好不多。11来毛。11毛，稍微吃一点了。占11票多少元呢？那个占票被刮了这边呢？买住11二票多少元呢？我不要你封啊！我今朝呢，为嘛你封起来了？为嘛你封难考呢？今朝来六来封，不如我们对，今朝来六来封，那不如我来背他。11二万元咯。买住11二吧。喂吧的11二万元咯，买住多少元咯？估计多少？11二吧。我昨天才一张不拉的电话来着呢。11二吧。皮皮吧，我来今朝要讲的，把皮皮养了没对？哥们，你瞧没注意？你还没录开吧？那只要我阿弟那边录开录。11二吧。11二吧，元龙。对，11去多少？对，11嘛，朋友这边带来的呢。这边11米了，我呢，我也叫那盘庄一样呢，盘嘛七斤米了呢，没不能一挂来，将来六米呢。11对不？好的，将来就趴到一点，剩下那些包米，他们要来的。好嘛，那啥比较了？对，好吧。对，好吧。那个了，后追皮多一点喏。兄弟们，后追吧。
Sabe chai ma twae hou ba Hou twae ba Ma ka hou twae ba追后包买入了我皮带然后白条给夹到那边然后没意思了给妈妈就先买一遍你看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 来欧巴来欧巴喂吧嘞，干熬吧嘞喏。来熬吧嘞喏。我看了，咱这不打的呢，超老几的，我的超老几的。来，来，欧巴。来，欧巴，来呢？广播要拍台的嘛，马来西亚的。来欧巴的呢？完了吧？来玩吗？估计都他妈打那乌桑台了，喏，那主持人老爷喏，这都啥都没读，主持人了吧？那边好不？张来着，咱们没看到人呢。那边没娃嘞，喏，张来着，张来着刚来。玩好不？买猪啊嘛，喏。
好玩吗？好玩吗？那个不是那个，我们下的，哦，那个那个成绩烂，那个赔掉了，玩好不？哎，过去都那么大的，不想多远了，那个玩好不？玩好不？好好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 哎呀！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 江江的江江，对呀，不就是这个嘛，对呀，对呀。来了，我们对，听到。那这边的来了。嗯，收了，收了，到外面了，在那路。把出来，夜里没吃饱呢，在那路，这，没，吃饱了耶，在那路，把刀砍破了呀，在那路，就是没呢，在那路，我这里话南阳去到了，对吧？喏，来我这里来，我这里面一点嘛，喏。我那新过来嘛，在那路，今天咱俩我那把那尼姑庙把给，这里不关机嘛，给搞的亏了。真的在人多少路也玩咯，我估计要用一些车玩咯。阿龙，我接触阿咩一点嘛嘞？地东那么难啊，没路了，没路少了嘛。OK， 阿龙接触点嘛嘞？